ဆရာဒီနေ့ဘာအကြောင်းအသင်ပေးမှာလဲဆိုရင်ဆရာတို့ကတန်းစနစ်မျိုးကိုသင်ပေးမယ်တန်းစနစ်မျိုးကဆရာတို့ဒီများသောအားဖြင့်ကကျောင်းသားတွေဆိုရင်တန်းစနစ်မျိုးကိုရောလေရောတာရှိဘာလဲဆိုတော့ဆရာတို့တန်းစနစ်သိမယ်နော် simple present တို့ present continuous တို့ present perfect တို့ဒါမျိုးဆိုတာပေါ့နော်ဒါတော့အင်္ဂလိပ်စာနဲ့ပတ်သက်လို့သိရလေ့လာနေတဲ့သူတရားအနေနဲ့ဆိုရင်ဒီ test နဲ့မျိုးတော့သိထားတဲ့နဲ့အဲ့တော့ဒီမှာဆရာကမရောသွားပဲနဲ့သေချာချာလေးနဲ့နားလည်အောင်ဒီ test နဲ့မျိုးကိုရှင်းပြပေးမယ်ဟုတ်နော်ပုံမြင်လေးတစ်ပုဒ်နဲ့ရှင်းပြပြီးသွားဟုတ်နော်အဲ့ဒါဟာလေးခြေလေးကြည့်လိုက်မယ်နော်အဲ့တော့ဒီမှာဆိုရင်ဆရာတို့ကဒီမှာဒါဘယ်သူတို့ထင်လဲဒါဘယ်သူထင်ဒါဘယ်သူလဲ in king okay the king ပေါ့နော်ဒီမှာဆိုရင်3ပေါ့ဒါသမီးတော်ရတော့မဟုတ်ပေါ့နော်ဒါဝင်မြန်းနေတာပေါ့နော်အဲ့တော့ဒါဘာ king လဲဆိုတော့ဆရာတို့ရဲ့နည်းနည်းလေးမေးမယ်နော်မြန်မာနိုင်ငံရဲ့နောက်ဆုံးမင်းဆက်ကဘာတူလဲနောက်ဆုံးဘုရင်နိုင်ငံနောက်ဆုံးဘုရင်ဘာတူလဲအဲ့တော့နည်း choice ပေးမယ်နော်မင်းနှုံးမင်းလားဒီဘောမင်းလား tibome ဒီဘောမင်းတေချာလား tinja မင်းနှုံးမင်းမဟုတ်ဘူးလားဒီဘောမင်းလား okay ဟုတ်ပြီအဲ့တော့တေချာပြီနော်တေချာပြီနော် tinja vi nè ဟုတ်ပြီဟုတ်ပါတယ်နော်ဒီဘောမင်းပါနော်မင်းနှုံးမင်းကဒီဘောမင်းရဲ့အဖေပေါ့နော်အဲ့တော့မြန်မာနိုင်ငံရဲ့နောက်ဆုံးဘုရင်ကတီဘောဖြစ်ပါတယ်ဒါတီဘောမင်းကိုအခြေခံထားပြီးတော့ဆရာပုံမြင်ဖန်တီးရပါပေါ့ပြောမယ်ဆိုရင်တော့ဒီຢာကတကယ်ຢာဆိုရင်မဟုတ်ဘူးဒါတမိုင်းမှာသွားကြည့်လိုက်တာမရှိနိုင်ပါဘူးဒါကဆရာတို့ကစာသင်ခြင်းတဲ့အတွက်ကြောင့်မို့ဆရာဇလန်းတစ်ခုကိုဆရာဖန်တီးပြီးတော့မှပြောမယ်ဆိုရင် creation လုပ်ပြီးတော့ဒါသင်ပြီးတာပေါ့နော်ဒါကဆရာတို့ဒါကြည့်မယ်ဆိုဒီဘုရင်ကတီဘောမင်းလို့သတ်မှတ်ပါနော်တီဘောမင်းပေါ့နော်တီဘောမင်းစီမှာဒါဝန်ထမ်းတွေများစွာရှိတယ်ဒါသဘောမင်းကိုအလုပ်ကျွေးပြရတဲ့ဝန်ထမ်းတွေများစွာရှိတဲ့ထဲမှာမှာပဲတဲ့အမျိုးသမီး၃ယောက်ရှိပါတယ်တဲ့အမျိုးသမီး၃ယောက်ဒီမျိုးသမီး၃ယောက်ပေါ့နော်အဲ့ဒီမျိုး၃ယောက်ကနာမည်ဘယ်လိုခေါ်လဲဆိုတော့ဒီအနီအောင်လေးတစ်ယောက်ကကြာတော့သူကဒေါ်ပြစ္ဆုတ်ပန်ဘယ်လိုခေါ်လဲဒေါ်ပြစ္ဆုတ်ပန်ဒီတယောက်ကကြာတော့ဒေါ်အ rồi တိတ် chia sụp à နော်ဒီတယောက်ကဒေါ်အတိတ်ဒီတယောက်ကကြာတော့ဒေါ်အနာဂတ်ဆိုပြီးတော့၃ယောက်ရှိပါတယ်ဒေါ်ပြစ္ဆုတ်ပန်ဒေါ်အတိတ်ဒေါ်အနာဂတ်ဆိုတဲ့အမျိုးသမီး၃ယောက်ရှိတယ်တဲ့နော်အဲ့ဒီအမျိုးသမီး၃ယောက်ကဘာဖြစ်ကြလဲဆိုတော့အရန်ကိုမှပဲချစ်ကြတဲ့တငယ်ချင်း၃ယောက်ဖြစ်ပါတယ်နော်အရန်ကိုမှချစ်ကြတဲ့တငယ်ချင်း၃ယောက်ဖြစ်တယ်တဲ့အဲ့တော့သူတို့ကတနေ့မှာသူတို့ဘာလုပ်ကြလဲဆိုတော့သူတို့ကဟိုသူတို့ရဲ့ပိတ်ရက်မှာပေါ့နော်သူတို့ကဖခင်ကိုသွားကြတယ်အဲ့တော့အဲ့မှာအရင်တုန်းကလေဘယင်းနေခစ်တွေတုန်းကဘာဖြစ်လဲဆိုတော့ကျတို့ဟိုဒီရုပ်ရှင်တို့ TV တို့လည်းရှိတာမျိုးမဟုတ်ဘူး။ဘာပဲရှိပြဇက်တို့ဇက်ပွဲတို့ပဲရှိမှာပေါ့နော်။ဒါပေမဲ့အဲ့ပြဇက်တို့ဇက်ပွဲတို့ကြတော့လေဆရာတို့ကဒါအောက်ခြေဝင်တဲ့နေတွေကဒါကြည့်လို့မရဘူး။ဒါတောင်တောင်နဲ့ကြည့်လို့မရဘူး။ဘာလဲဆိုတော့တကယ်ဥမာတတိတကြွေတော့တကောင်မူကြီးမရဘယင်းနေလောက်တာနေဆရာတို့ကဒီဟာကြည့်ရဖြစ်တဲ့ကြောင့်သူတို့ရဲ့ပြောစရာတစ်ခုအနေနဲ့ဆိုရင်သူတို့ကဖျားသွားခြင်းတစ်ခုကသူတို့အတွက်ပေါ့နော်။ဒါ fan ဖြစ်တဲ့ဟာပေါ့ပုံမှန်ဖျားသွားတွေဆိုတာရှိမှာပေါ့နော်။သွားပါလေတဲ့။ဒီနေ့မှာသူတို့ကငင်း၃ယောက်ကသူတို့ရဲ့ပိတ်ရက်မှာချိန်ပြီးတော့မှအတူတကွဘယ်ကိုသွားကြလဲဆိုတော့ဖျားကိုသွားကြတယ်တဲ့။သူတို့ဖျားရောက်တဲ့ခါမှာသူတို့ကဘာကိုသစ္စာဆိုကြတယ်တဲ့။ဘယ်လိုသစ္စာဆိုကြလဲဆိုတော့တဲ့သစ္စာဆိုရဲဆိုတာအရင်တည်းကကျတော့သစ္စာဆိုရဲမျိုးရှိတယ်နော်သစ္စာဆိုရဲဆိုတာမြန်မာနိုင်ငံမှာသစ္စာဆိုရဲဆိုတာရှိခဲ့တယ်ပေါ့နော်တမီးလေးကြောက်မယ်ထင်ပါတယ်ဟုတ်တယ်နော်အဲ့တော့လေသစ္စာဆိုရဲနေရာမှာသစ္စာဆိုတာမှန်ရင်ကျတော့ဗာလဲဆိုတော့သစ္စာမှန်ရင်ပေါ့နော်ကျတော့လွယ်မြတ်သစ်ပင်ဆေးဘက်ဝင်နေလို့ပြောရမရှိရတယ်နော်သစ္စာဟိုဆိုရပါလို့ဟိုတကိုးသမျှလုံနေရဆိုရင်လည်းသူတို့ကမှန်ကန်တဲ့သစ္စာဆိုရဲဆိုရင်သူကလည်းသူကတော့ဖုံးတစ်ပါတော့ရှိတာဟုတ်နော်ဒါအရင်မြန်မာနိုင်ငံမှာလေအဲ့တော့အရင်တော့ကဆိုရင်ဒီလားတကိုးတွေဆိုရင်လေဒါတော့ရာဇဝင်ရဲ့ဇာတ်သမီးတွေကိုဒါတိထားတဲ့ဟာလေးစာပြပြတာပေါ့မြန်မာလူမျိုးဖြစ်ရပြတဲ့အတွက်ကြောင့်မလို့မြန်မာနိုင်ငံရဲ့အကြောင်းအရာလေးတွေတမိုင်းလေးတွေမြန်မာလူမျိုးတွေရဲ့အရာလေးတွေဆိုတော့ချစ်ခင်မင်းတို့လိုအပ်တာပေါ့နော်။ဘာလဲအင်္ဂလိပ်စာသင်နေဆိုညာလေးသိဖို့လိုအပ်တယ်။အဲ့တော့မြန်မာရေးမှာရှိလဲဆိုတော့လေရင်တော့တော်တော်စီကန်းရှိခဲ့ပါတယ်။ဘာလို့ရှိလဲဆိုတော့မုတ်ဆိုးရင်တော့ကျတော့သူများရဲ့အသက်ကိုတတ်တဲ့တားကောင်တတ်တဲ့မုတ်ဆိုးတော်ညာဒါပေမဲ့သူပါလဲဆိုတော့သူတို့မှာစီကန်းရှိတယ်ဘယ်လိုရှိလဲဆိုတော့သူတို့အရင်စတောနဲ့မဝင်ခင်မှာသူကပါလဲဆိုတော့တောဆောင်တဲ့ကိုသူအဲ့လိုပူတော့ပါသားရတာပေါ့ခုနကပြောပါလဲဆိုတော့သူကအဲ့ဒါကြီးနော်โอเคဘာလို့ကနောက်တစ်မျိုးနေတာပါရှိလဲဆိုတော့သူကမုတ်ဆိုးတွေအနေနဲ့ကကြတော့ trace ဆန်မှန်သမျှအကုန်လုံးကိုပြစ်လို့မရဘူးလားဘယ်လို trace ဆန်ပြစ်လို့မရလို့ထင်လဲသမီးနေဘယ်လို trace ဆန်မျိုးဆိုပြစ်လို့မရဘူးမုတ်ဆိုးတွေအနေနဲ့တောထဲမှာတားကောင်တွေပြင်ဘယ်လိုတားကောင်တွေပြစ်လို့မရလားဘယ်လိုထင်လဲ à
ဘာလို့ပါအဲ့လိုနွားတွေပါအဲ့လိုလူအတွက်အကျိုးပြုတဲ့ လူတွေအကျိုးပြုရတော့လည်းမဟုတ်ဘူးเนาะလူတွေအကျိုးပြုအဓိကတော့ဟိုဒါဘလူးကောင်းရေးပြလို့မရဘူးလေဆိုတော့ဇီးတင်တယ်လို့ခေါ်ရှိတယ်ပေါ့နော်ဆိုတော့ဟိုကိုဝင်ရှိတဲ့เนาะကိုဝင်ရှိနေတဲ့တရိတ်ဆန်တွေဆိုရင်ပြစ်လို့မရဒီလားအဲ့လိုတရိတ်ဆန်တွေကိုပြစ်မိရလဲဆိုတော့တောချောက်တယ်တောမှောက်တယ်နောက်ခေါ်ကြတော့တရိတ်ဆန်တွေတားကောင်မရတာမရှိတယ်ဒါတို့မှစီကန်းရှိတယ်မပြစ်ရဘူးဆိုတာအဲ့လိုပဲတို့တခိုးတွေပါကြီးဆိုရင်လေဒါတခိုးကြီးငတက်ပြတော့ကြားဖို့လိမ့်မယ်ဟုတ်နော်တို့ဆိုရင်တခိုးခိုးတော်ညာလည်းဘာလို့လဲဆိုတော့တို့မှစီးမြင်းဆိုတာရှိတယ်เนาะဘာလို့ရှိလဲဆိုတော့သူများအိမ်ကသားပြိုမိသမီးမျိုးကိုမစော်ကားရဘူးအဲ့လိုရှိဒါဟိုကိုခိုးတဲ့တိုင်းပါသူမှခိုးတဲ့ဟိုဗီဇပါတော်ညာလေသူများအိမ်မှာရှိရဲဒါမိပြိုတွေပါမစော်ကားခဲ့ရအောင်အဲ့လိုမျိုးရှိဒါမျိုးပေါ့เนาะဒါဆိုစီကန်းတွေပေါ့เนาะဒါမျိုးရှိရဲအဲ့တော့ပြောမယ်ဆိုတော့အဲ့ဒါကိုတစ္ဆာဆိုရင်တော့တစ္ဆာဆိုပြုတယ်ဆိုတဲ့ဟာမျိုးရှိနောက်ကလေတစ္ဆာတစ္ဆာဆိုတဲ့ခါမျိုးမှာလေတကယ်တော့ဒါကျတို့သမီးရဘောတော့ပါလာတာဟုတ်လားဟုတ်အဲ့တော့ဘောတော့မှလည်းဆရာတော်ရှိပါတယ်เนาะချစ်လို့ပဲဖြစ်ဖြစ်မုန်းလို့ဖြစ်ဖြစ်တစ္ဆာမဆိုသင့်ဘူးတဲ့ဘာလို့လဲဆိုတော့ဟိုတစ္ဆာဆိုတဲ့အခါမှာတစ္ဆာမှားသွားရင်ဆိုတာမှားသွားရင်ဘာလဲဆိုတော့ဟိုမဗ္ဗရာမြေလူဆိုတာကြားဘူးတယ်မလားမဗ္ဗရာမြေလူကြားဘူးလားပြားစားတွေပါရှိရပေါ့နော်။ तू ကအရင်တော့လို့ရှိမှမယ် तू ကအရင်တုန်းက तू နဲ့ရန်သူတွေကို तू ကသစ္စာဆိုခဲ့တယ်။ပြန်ပြီးတော့ကလစားရှေ့ရပါသစ္စာဆိုခဲ့တယ်။ဒါပေမဲ့အဲ့ရန်သူတွေကသူ့ရဲ့သားသမီးတွေသူ့ရဲ့ခင်ပွန်းတွေသူ့ရဲ့ဆွေမျိုးတွေဖြစ်တဲ့အခါမှာအကုန်လုံးက तू နဲ့ရှင်ကွဲရတာပေါ့နော်။ဒါမျိုးရှိတယ်။ရှင်ကွဲရတိကွဲရသူရှိတယ်။အဲ့တော့ तू သစ္စာဆိုခဲ့တာအရင်တုန်းကရန်သူဒါပေမဲ့အခုချိန်မှာသူ့ရဲ့အမျိုးတွေလာဖြစ်တဲ့အခါမှာသစ္စာဆိုခဲ့တာမှားသွားတဲ့အခါမှာဒါမျိုးဖြစ်တာမျိုးရှိတယ်။အဲ့တော့ဟိုပြောမယ်ဆိုရင်ပေါ့နော်ဒါအရင်တုန်းကသစ္စာဆိုတဲ့ဟာမျိုးတော်တော်မှရှိခဲ့မှုတွေပြောချင်တာပေါ့အဲ့ဒါဆိုတော့ဘုရားကိုရောက်တဲ့အခါမှာအဲ့ဒီမျိုးတော့ကသစ္စာဆိုတယ်လို့သစ္စာဆိုလဲဆိုတော့ငါတွေကတဲ့အရန်ချစ်ချတငယ်ချင်းတွေဖြစ်ရကြအောင်မလို့ငါတို့အိမ်အောင်ကြခဲ့တဲ့အခါမှာသားတွေပဲမွေးရပါလို့ဤတယ်ဘာလဲမွေးမလဲသားတွေပဲ အာသားတွေမွေးရပါ မွေ လို့ ရပါ နော်သားတွေမွေးခဲ့ရင်လဲသားရဲ့နာမည်ကိုစင်တူပေးရပါလို့ဤဘယ်လိုပေးမလဲစင်တူစင်တူပေးရပါလို့ နမေစင် ဘာလို့လဲအရင်ချစ်တဲ့ငယ်ချင်းမျိုးပေးရပါလို့သစ္စာဆိုခဲ့တဲ့ကြတယ်ပေါ့နော်အဲ့လိုနဲ့သူတို့တွေဒါပြန်သွားကြပြီနောက်တော့9နှစ်လဲကြာလိုက်ကြအောင်တယောက်ချင်းစီမှာဘာလဲဆိုတော့သား4ယောက်စီမွေးဘယ်ယောက်စီမွေးလဲသား4ယောက်လေးယောက် 4ယောက်စီမွေးပါနေနော်အဲ့တော့ဒေါ်ပစ္စုပန်ဒေါ်အတိတ်ဒေါ်နာကတောင်းမှာသား4ယောက်စီမွေးတယ်ဒေါ်ပစ္စုပန်သားကြီးလေးကအရင်ဆုံးမွေးတယ်အဲ့တော့ဒေါ်ပစ္စုပန်သူ့ရဲ့သားအကြီးလေးကိုဘယ်လိုဖြစ်စေချင်လဲဆိုတော့ရိုးရိုးသားသားဖြစ်စေချင်လို့ဘယ်လိုပြလိုက်လဲဆိုတော့မောင်ရိုးရိုးလို့နာမည်ပေးမောင်ရိုးရိုးဒုရသားရဲ့နာမည်ကမောင်နေသည်ရဲ့တရသားရဲ့နာမည်ကမောင်ပြီးပြီနောက်သားရဲ့နာမည်ကပြီးပြီ မောင်ပြီးလို့နေသည်လို့ဖြစ်သွားတယ် ပြီးတော့ ပြီးလို့နေသည်ဖြစ်သွားတယ်နော်အဲ့တော့နောက်ဆုံးသားလေးကတော့အလယ်မှာရှိတဲ့အကိုကြီးနှစ်ယောက်နာမည်ထည့်ပေးထားတာပေါ့နော်မောင်ပြီးလို့နေသည်လို့ဖြစ်သွားတယ်သူတို့ဘယ်လိုသစ္စာဆိုတာလဲဆိုတော့သားတွေမွေးနာမည်ကိုစင်တူပေးရပါလို့ဒီသစ္စာဆိုတာဟုတ်တယ်နော်အဲ့တော့တယောက်ချင်းစီမှာသား၄ယောက်စီမလုံးမှာနာမည်စင်တူပေးရခါမှာတော့တရက်သား၄ယောက်ကလည်းရွရွရဲ့နေသည်ရဲ့ပြီးပြီးရဲ့ပြီးလို့နေသည်ရဲ့ဖြစ်မှာပဲဒေါ်နာရဲ့သား၄ယောက်ကလည်းရွရွရဲ့နေသည်ရဲ့ပြီးပြီးရဲ့ပြီးလို့နေသည်ရဲ့ဖြစ်မှာပဲဟုတ်ပြီနော်အဲ့တော့အားလုံးမှာသားဘယ်နှယောက်ရောက်သွားပြီ၄၃လီ၄၃လီဒီစနစ် တနေ့အဲ့တော့အားလုံး စ သား နစ် ဖြစ်သွားပြီနော်အဲ့ဒါဒီနေ့မှာဒေါ်ပစ္စုပန်နဲ့ဒေါ်အတိတ်နဲ့ဒေါ်နာကသူတို့ရဲ့သားတွေကိုခေါ်ပြီးတော့သူတို့ကမ်းခြေတစ်ခုကိုသွားပြီးတော့လင်ကြတယ်ပေါ့အဲ့ခါမှာအမျိုးကြီးသုံးကတော့သူတို့ကမြက်ခင်းလေးပေါ်မှာထိုင်ပြီးတော့စကားပြောနေကြတယ်သားတွေကတော့ကမ်းဆန်မှာသွားဆော့နေကြတဲ့အခါမှာဒေါ်ပစ္စုပန်ကသူ့ရဲ့သားအကြီးလေးမောင်ရိုးကိုလမ်းခေါ်လိုက်တယ်ရိုးရီလို့လမ်းခေါ်တဲ့အခါမှာဘယ်နှစ်ယောက်ကထူးမယ်လို့ထင်လဲ3ယောက် ထူတယ်နော်ဒေါ်ပစ္စုပန်သားကြီးကလည်းထူးမယ်ဒေါ်နာရဲ့သားကြီးကလည်းထူးမယ်ဒေါ်တဲ့ရဲ့သားကလည်းထူးမှာပေါ့နော်အကြီးလေးကထူးမှာပဲအဲ့မှာသူတို့စဉ်းစားမိသွားတယ်အော်ဒါဆိုငါတို့တစ္ဆာဆိုခဲ့ပြီးဒီလိုဖြစ်သွားတဲ့အခါမှာငါတို့မှားပြီခက်ချေပြီဘာကြောင့်လဲဆိုတော့အဲ့ဒီအချိန်တော့ဘယင်ခေတ်မို့လို့ဘာဖြစ်လဲဆိုတော့သူရဲ့ဒါသူဘာလဲသူကောင်းပြုတယ်လို့ခေါ်တာပေါ့နော်ဒါစစ်သူကြီးတော့၎င်းဒါမှမဟုတ်ရင်လေဟိုအမတ်ကြီးတော့၎င်းပေါ့နော်ဒါမှမဟုတ်ရင်ဒါတတိတကြတော့၎င်းဒါမှမဟုတ်ရင်တချို့ကြတော့လေတကိုးရှိမယ်ဓမြရှိမယ်အဲ့လိုတွေဖြစ်သွားတဲ့အခါမှာဘယ်သူကဘယ်ရိုးမှမသိဖြစ်မှာဆိုတဲ့အတွက်ကြောင့်မလို့သူတို့မှပြန်ပြီးတော့စဉ်းစားကြရပြီနာမည်ကိုပြန်ပြောင်းမယ်ပေါ့ပြောတဲ့အခါမှာသူတို့တစ္ဆာဆိုရဲ့အတွက်ကြောင့်မလို့တစ္ဆာစုမှာဆိုတဲ့အတွက်ကြောင့်မလို့နာမည်ကိုလည်းအကုန်အလုံးစုံမပြောင်းလိုက်ချင်ဘူးတဲ့အဲ့ဒါဘယ်လိုစဉ်းစားလိုက်ဆိုတော့နည်းနည်းချင်းစီပြောင်းလိုက်ကြတယ်တော့အတိတ်ကသူ့ရဲ့တိုင်းနေမှာဘယ်လိုထည့်လိုက်လဲဆိုတော့ခဲ့ထည့်လိုက်ဘာထည့်လိုက်လဲခဲ့ထည့်လိုက်တယ်နော်ဒေါ်အနာကသူ့ရဲ့တိုင်းရဲ့နာမည်မှာလိတ်လေးဆိုတာထည့်လိုက်ပါတယ်လိတ်လေးထည့်လိုက်တယ်အဲ့တော့ဘယ်လိုဖြစ်သွားလဲဆိုတော့သူ့ရဲ့တိုင်းရဲ့နာမည်ကဒေါ်ပစ္စုပန်သားကြီးကရွရွနေသေးပြီးလို့နေသေးပဲဒီပုံစံပဲเนาะဒေါ်အနာကဒေါ်အတိတ်ရဲ့သားလေးကတော့ခက်တဲ့အခါမှာယူကနေပြီးတော့မောင်ခဲ့သည်ဖြစ်သွားတယ်နေဒီမှာခက်လိုက်တော့
နေခဲ့သည်ဖြစ်သွားတယ် နေခဲ့ ဒီမှာခင်းလိုက်တော့ပြီးခဲ့ပြီရွှေ့သွားတယ်နော် ပြီးခဲ့ပြီ ပြီးလို့နေဒီမှာခင်းလိုက်တော့ပြီးလို့နေခဲ့သည်ဖြစ်သွားတယ် ပြီးလို့နေခဲ့သည် ဒေါ်နာရဲ့သားလေးယောက်ကလည်းသားကြီးလေးကတော့လိမ့်ထည့်လိုက်တော့လိမ့်ပြီဖြစ်သွားတယ်သူရဲ့သားနာမည်ကနေလိမ့်ပြီနောက်သားလေးတဲ့သားနာမည်ကပြီးမှ ပြီးလိုက်မည် ဒီနောက်သားလေးကပြီးလို့နေလိမ့်ပြီဖြစ်သွားတယ်ညာလားအဲ့တော့အားလုံးပေါင်းသား12ယောက်နာမည်ရသွားပြီအဆင်ပြေလားโอเคအဲ့ဒါကဆိုပါလေဒါစာသင်နေရပါတော့စာသင်စာပုံမြင်လေးမှတ်မိအောင်ပြောတာအဲ့တော့ဒီသား12ယောက်ဆိုတာကတန်း12မျိုးပဲအချိန်ကာလ3မျိုးပြောတာအမျိုးသမီး3ယောက်ဆိုတာအချိန်ကာလ3မျိုးပြောတာဟုတ်ပြီနော်ပြစ္ဆုတ်မှန်ကာလရှိတယ်အတိတ်ဆိုတာကအတိတ်ကာလအနာဂတ်ကာလဆိုတာရှိတယ်နော်အဲ့လိုရှိတယ်အဲ့မှာရှိသား4ယောက်ဆိုတာအချိန်ဒီ4မျိုးစီရှိတယ်ဒါတန်း12မျိုးမှာဒီလိုပုံစံမျိုးရှိတယ်အဲ့တော့သားတွေပေါ့နော်မျိုးရှိတယ်ရိုးဆိုတာကပုံမှန်လှုပ်လှုပ်ထားရှိတဲ့ဟာကိုပြောချင်တာပုံမှန်လှုပ်လှုပ်ထားရှိတာဆိုတော့ရိုးလို့ခေါ်တယ်နေသည်ဆိုတာအခုလက်ရှိမှာလုပ်နေတဲ့ဟာကိုပြောချင်တာပြဿနာကာလမှာအခုလက်ရှိမှာလုပ်နေတဲ့ဟာကိုပြောတာပြီးပြီဆိုတာအခုလက်ရှိမှာပြီးသွားတဲ့ဟာမျိုးပြောတာဖြစ်ပါတယ်ပြီးလို့နေသည်ကအခုအလုပ်တစ်ခုလုပ်တယ်လုပ်လို့ပြီးသွားပြီဒါပေမဲ့ဆက်လုပ်နေရဆိုရင်တော့အလုပ်ကိုလုပ်ပြီးသွားပြီဒါပေမဲ့ဆက်လုပ်နေဆိုရင်တော့နော်ရလားအဲ့တော့ဒေါ်တရဲ့သားလေးယောက်ကျတော့ခဲ့ဒီခဲ့ဆိုတာအတိတ်မှာဖြစ်ခဲ့တဲ့ဟာကိုပြောတာတော့ပါတယ်လုပ်ခဲ့တဲ့ဟာကိုပြောတာပေါ့နော်နေခဲ့သည်ဆိုတာအတိတ်မှာလုပ်နေခဲ့တဲ့အရာတစ်ခုခုပေါ့နော်အတိတ်မှာလုပ်နေခဲ့တဲ့အရာတစ်ခုအခုချိန်ကြီးလုပ်နေတော့မှတော့ဟုတ်နော်ပြီးခဲ့ပြီဆိုတာအတိတ်မှာလှုပ်လို့ပြီးသွားခဲ့မဲ့အရာတွေပဲခါသုံးပါလိမ့်ပြီးလို့နေခဲ့သည်ဆိုတဲ့အတိတ်ပဲကတော့အတိတ်မှာပြီးသွားမယ်ပြီးလို့နေခဲ့တဲ့အရာတွေပဲခါသုံးပါရလားလိမ့်မီဆိုတာအနာဂတ်မှာလုံမဲ့ဟာမျိုးပြောတာဖြစ်ပါတယ်နေလိမ့်မီဆိုတာအနာဂတ်မှာလုံပြီးသွားလိမ့်မဲ့ဟာမျိုးပြောတာလုံနေလိမ့်မဲ့ဟာလုံနေလိမ့်မဲ့ဟာပြောပါတော့လုံပြီးလိမ့်မီဆိုရင်အနာဂတ်မှာပြီးသွားမဲ့ဟာမျိုးပြောတာဖြစ်ပါတယ်ပြီးလို့နေလိမ့်မီဆိုတာအနာဂတ်မှာလုံလို့ပြီးသွားမဲ့အရာတခုဒါပေမဲ့အဲ့ဒါကိုဆက်လုပ်နေမှာဒါမျိုးဆိုရင်သုံးပါတယ်ရလားအဆင်ပြေလားအဲ့တော့အားလုံးတက်စနေလို့ဖြစ်သွားပြီတက်စနေမျိုးရဲ့မြန်မာနာမည်စနေမျိုးတည်သွားတယ်တက်စနေနာမည်တည်သွားတယ်ညာလားโอเคအဲ့တော့ကျတို့ကမြန်မာနာမည်တည်လို့မရ English နာမည်လည်းတည်ရအဲ့တော့ဘာဖြစ်သွားလဲဆိုတော့ပုံမြင်လေးကမပြီးသေးဘူးဟုတ်ပြီနော်တီဘောမင်းဘာဖြစ်သွားလဲတီဘောမင်းဘာဖြစ်သွားလဲတီဘော နေရဆန် နေရမဆန်ပြီးပါနေရမဆန်ခင်မှာဖြစ်သွားပါတော်မူ နေမယူရလား ပါတော်မူ ပါ ဘယ်ရောက်ပါသွားလဲဘယ်ရောက်ပါသွားဘယ်ကိုခေါ်ရလဲဘယ်သူတွေခေါ်ရတာဒါရဲနောက်ဆုံးမင်းသက်ပြီးရင်ဘယ်ကိုခေါ်ရတာဘယ်သူတွေခေါ်ရတာသိဟယ်လိုကြားလားအိန္ဒိယနိုင်ငံကိုကျွန်တော်ကခေါ်သွားတာဗောနော်အိန္ဒိယနိုင်ငံကိုခေါ်သွားတယ်နောက်ကကျတော့ဘယ်သူတွေခေါ်ရလဲဆိုတော့ဗြိတိရှတွေလူမျိုးတွေကခေါ်ရတာပေါ့ဗြိတိရှတွေကကျွန်တော်တို့မြန်မာပြည်ကိုဖမ်းခေါ်ရတဲ့အခါမှာတီဘောမင်းနဲ့အတူဒါအဲ့ဒီမျိုးသမီး3ယောက်ကောတားစညက်ကောအတူတူပါသွားပါလေတဲ့ဒါပေမဲ့ရာဇဝင်မှာသားမရှိနော်မရှိနော်ဇာတာခုနကပြောခဲ့ဒါပုံမြင်မှာအဲ့တကြောင့်မလို့ရာဇဝင်မှာမရှိပါဘူးဒါကျွန်တော်က creation လုပ်တာလေစာတစ်ခုသင်မှာအတွက်ကြောင့်ကျွန်တော်က creation လုပ်တိုင်းရတာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့တားစညက်ကိုပါသွားတဲ့အခါမှာသူတို့တွေကဘေးရောက်သွားပြီလေဆိုတော့အခုအိန္ဒိယနိုင်ငံရောက်သွားပြီအဲ့တော့အိန္ဒိယနိုင်ငံရောက်တဲ့အခါမှာအဲ့ချိန်တုန်းကအိန္ဒိယနိုင်ငံမှာဘာတွေကတွန်းချုံထားရလဲဆိုတော့ဗြိတိရှတွေကအုပ်ချုပ်နေတဲ့ကာလဖြစ်တယ်ဗြိတိရှတွေကအဲ့ဒီမှာဘောနော်အုပ်ချုပ်နေတဲ့ကာလမှာဘာတွေဖြစ်နေရလဲဆိုတော့အိန္ဒိယနိုင်ငံမှာရှိတဲ့တချို့တော်တော်များကဗြိတိရှတွေရဲ့ယဉ်ကျေးမှုတွေကအဲ့ဒီမှာလွှမ်းခြုံနေတယ်ဗြိတိရှတွေရဲ့ယဉ်ကျေးမှုသဘောကျတဲ့အိန္ဒိယလူမျိုးရှိတယ်အဲ့မှာသူတို့ရဲ့ယဉ်ကျေးမှုတွေကလွှမ်းခြုံလာပြီးတော့တချို့လူတွေနာမည် English နာမည်ကမျိုးရှိတယ်တချို့လူဆိုရင်သူတို့ရဲ့ဝစားအစဉ်မှုပြောင်းလာမျိုးရှိတယ်အဲ့ဒါနဲ့ပတ်သက်လို့ဆရာနည်းနည်းလေးပြပြရမယ်ဆိုရင်တိလားဟိုကအိန္ဒိယနိုင်ငံရဲ့ခေါင်းဆောင်သူလေအိန္ဒိယနိုင်ငံခေါင်းဆောင်သူလေအိန္ဒိယနိုင်ငံခေါင်းဆောင်ပဲတိလားဂန်ဒီလေမြန်မာနိုင်ငံမှာဆိုဗကြောင်အောင်ဆန်းလို့သိတယ်အဲ့တော့နော်အိန္ဒိယနိုင်ငံမှာဆိုဂန်ဒီလို့သိရအောင်နော်အဲ့ဒါသိကြလိမ့်မယ်အဲ့တော့ဂန်ဒီကတော့ဂန်ဒီကိုမြင်ဘူးလားဂန်ဒီမြင်ဘူးလားဆိုအပြင်မှာမြင်ဘူးလားမလို့ပါပုံကိုမြင်ဘူးလားဂန်ဒီပုံမြင်ဘူးလားညမှန်နဲ့ ပုံမှာမြင်မှု ပုံမှာမြင်တော့အဲ့ဒီအဖြူရောင်ရဲ့အမြင်နဲ့ကိုထားရမျိုးရှိတယ်အဲ့တော့ဘာကြောင့်မလို့ဂန်ဒီရဲ့ခေါင်းဆောင်ဖြစ်လာတယ်လဲဆိုတော့ဂန်ဒီကသူကပညာတတ်တစ်ယောက်ဖြစ်ပါတယ်အဲ့ချိန်တော့ဖြစ်လဲဆိုတော့ဒါလေးကိုဆရာတစ်ချက်လောက်ရှင်းပြပေးမယ်နော်ဒါလေးကလည်းလူငယ်တွေနဲ့တိထားတဲ့အတွက်ကြောင့်မလို့ပေါ့နော်အဲ့ဒီချိန်တော့အိန္ဒိယနိုင်ငံမှာပါလဲဆိုတော့ဒီဗြိတိရှတွေရဲ့ယဉ်ကျေးမှုတွေကလွှမ်းခြုံနေတဲ့ကာလဖြစ်တဲ့အတွက်ကြောင့်မလို့အိန္ဒိယနိုင်ငံမှာပါလဲဆိုတော့သူတို့ကဘာကိုအထိမခံဘူးလဲဆိုတော့သူတို့နိုင်ငံရဲ့ယဉ်ကျေးမှုတို့ပေါက်ရမှာရမ်းဆိုရင်အိန္ဒိယလူမျိုးတွေကသူတို့ရဲ့ရိုးရာယဉ်ကျေးမှုကိုပေါက်ပြောင်မှာသူတို့ကယဉ်ကျေးမှုအရင်အလေးထားတဲ့နိုင်ငံဖြစ်တယ်အဲ့ဒါကြောင့်မသူတို့ပေါက်ပြောင်မှာဆိုတဲ့အတွက်ကြောင့်မလို့ဘာလို့ဆိုတော့အိန္ဒိယနိုင်ငံမှာရှိတဲ့တရေတကြွေတွေနဲ့ချိုးပတ်ဆန်ရှိတဲ့သူတွေက English လူမျိုးတွေရဲ့ဝတ်စားစင်မှုတွေသူတို့ရဲ့အပြောအဆိုတွေကိုသုံးလုံးလာတဲ့အခါမှာအောက်မှာရှိတဲ့သူတွေကမကြိုက်ဘူး
ပြည်သူတွေတိတ်မကြိုက်တော့မကြိုက်တဲ့ခါဖြစ်လဲဆိုဒါမို့သူတို့ကတွန်းလှန်ဖို့လည်းအင်အားမရှိအဲ့ခါဖြစ်လဲဆိုတော့ဒါဂန်နီကနေတော့ကျောင်းသားတစ်ယောက်အနေနဲ့ပေါ့နော်သူကကျောင်းcollege တက်နေကျောင်းသားတစ်ယောက်အနေနဲ့ပေါ့နော်ဘာလဲဆိုသူကစပြီးတော့မှတပိတ်မှောက်တယ်ဘယ်လိုတပိတ်မှောက်လဲဆိုတော့အိန္ဒိယလူမျိုးတွေအနေနဲ့ကကျတော့အိန္ဒိယတခြားနိုင်ငံမှာရှိတဲ့ဥပစားတွေဝစ်စရာမလိုဘူးအိန္ဒိယနိုင်ငံမှာထုတ်တဲ့ဖြစ်အင်းကြီးဆိုတာရှိတယ်เนาะအင်ကြီးအဖြူအောင်သူအမြဲတမ်းဝတ်ထားပြီးတော့ဂန်နီမြဲဝတ်ထားတဲ့အင်ကြီးဖြူအောင်ဆိုတာရှိတယ်ဟိုတပတ်လိုဟာမျိုးကြီးပေါ့เนาะအဲ့ဒီမှာမရှိရဲ့အဲ့ဒါကိုဟိုဝေးတင်နေပေါ့ဝေးရမယ်ပေါ့ mass ပြီးဝေးရမယ်ပေါ့နော်အဲ့လိုဝေးမှဝေးတင်နေဒါမှဆရာတို့ရဲ့ယဉ်ကျေးမှုသူတို့ယဉ်ကျေးမှုထိန်းသိမ်းကြဖြစ်မယ်လို့အဲ့လိုပြောတဲ့အခါမှာသူ့ကိုအဲ့လိုမျိုးတော်လန်ခြင်းနဲ့ပေါ့နော်ဒီပြည်သူတွေကသူ့ကိုခေါင်းဆောင်နေရာမှာထားပြီးတော့မှထားတဲ့အခါမှာသူကခေါင်းဆောင်ဖြစ်လာတယ်ပြောချင်တဲ့အဓိပ္ပာယ်ကဆရာတို့ကဘာလဲဆိုပြည်သူတွေလိုအပ်နေတဲ့အချိန်နဲ့သူကလည်းအဲ့လိုမျိုးအရေးချင်းရှိတယ်သူကိုယ်တိုင်ဒါကိုလည်းလောက်ကိုလောက်ရမယ်လို့တိုက်ဆိုင်တဲ့အချိန်မှာခေါင်းဆောင်ဆိုတာဖြစ်လာခေါင်းဆောင်ဆိုတာဖြစ်လာတယ်ပေါ့နော်အဲ့လိုပဲလေဗိုလ်ချုပ်အောင်ဆန်းတော့ကလည်းအဲ့လိုမျိုးပဲဆိုမြန်မာနိုင်ငံကလွတ်လပ်ရေးရချင်နေတဲ့အချိန်မျိုးနဲ့ဗိုလ်ချုပ်အောင်ဆန်းကလည်းအဲ့လွတ်လပ်ရေးအတွက်ဂျိုးပန်းနေရနဲ့တိုက်ဆိုင်တဲ့အခါဗိုလ်ချုပ်အောင်ဆန်းကခေါင်းဆောင်ဆိုတာဖြစ်လာတယ်ဟုတ်ပါနော်အဲ့တော့ခေါင်းဆောင်ဆိုတာဘယ်လိုအချိန်မှာဖြစ်တယ်လဲဆိုတော့ဒါကတော့ခေါင်းဆောင်မှုပိုင်းကိုပြောတာပါနော်လူတွေကတကယ်ကိုလိုအပ်နေတဲ့အချိန်နဲ့သူကလည်းအဲ့ဒါကိုလုပ်နေတဲ့အခါမှာဖြစ်လာတဲ့ဟာကိုပြောတာဖြစ်ပါတယ်နော်ဒါမြင်ရလားโอเคအဲ့တော့ဒါကတော့လမ်းကြုံလုံးဒါလေးကိုဒါsharing လုပ်ပေးရပါတော့ဒါအဲ့တော့ဟုတ်ပြီအဲ့တော့တကယ်တော့ထားလာပြောချင်တဲ့အတိတ်ပဲပါလဲဆိုတော့အဲ့ချိန်တုန်းကအိန္ဒိယနိုင်ငံမှာပရိရှားတွေရဲ့ယဉ်ကျေးမှုတွေလွှမ်းခြုံနေတဲ့ကာလမှာသူတို့တွေကဒီအိန္ဒိယနိုင်ငံရောက်တဲ့အခါမှာသူတို့ရဲ့နာမည်တွေကမြန်မာနာမည်တွေဖြစ်တဲ့ကြောင့်သူတို့တိတ်မကြိုက်ဘာလို့လဲဆိုတော့သူတို့တွေက English နာမည်ပြောင်းလိုက်ကြတယ်ဘယ်လိုပြောင်းလိုက်လဲဆိုတော့ဒေါ်ပြစ္ဆုတ်ပန်က Mrs. Present လို့ပြောင်းလိုက်တယ် Mrs. Present ဒေါ်အတိတ်က Mrs. Pax เนาะဒေါ် future ကျတော့ Mrs. Future လို့ပြောလိုက်เนาะ sorry ဒေါ်နာဂတ်ကျတော့ Mrs. Future ဆိုပြောင်းလိုက်တယ်အဲ့တော့အမေရောနာမည်ပြောင်းပြီဆိုတော့တားတွေကလည်းနာမည်ပြောင်းချင်တယ်ဘယ်လိုလဲဆိုတော့မောင်ယူက Mr. Symbol လို့ပြောင်းလိုက်တယ် Simple. Mr. Continuous Mr. Perfect Continuous ဆိုပြီးတော့ Perfect. you က Continue. Mr. Symbol နေဒီက Mr. Continuous Mr. Perfect ကပြီးပြီ Mr. Perfect Continuous ကပြီးလို့နေပြီဆိုတဲ့သူတွေကနာမည်ကိုသူတို့နာမည်ကို English နာမည်ပြောင်းလိုက်ကြတယ်ဟုတ်လားနာမည်ပြောင်းသွားကြညာလားအဲ့တော့သူတို့ဘယ်လိုသစ္စာဆိုတာလဲဆိုတော့သူတို့ကပညာရေးကသူတို့နာမည်ကိုစင်တူပေးရပါလို့ဤတားရဲ့နာမည်ကိုစင်တူပေးရပါလို့ပြောထားတဲ့ကြောင့်ဒီမှာလည်းအဲ့လိုဖြစ်မှာပဲ symbol ကိုလည်း perfect verb နဲ့ဖြစ်မှာပဲ future မှာလည်း symbol ကိုလည်း perfect verb နဲ့ဖြစ်နေမှာပဲနာမည်စင်တူဖြစ်နေမှာပဲအဲ့ဒီအချိန်မှာသူတို့နိုင်ငံမှာရှိတဲ့သူကပြောတယ်မှတ်ပုံနေတင်တဲ့အခါမှာမင်းတို့တွေကွာမြန်မာနိုင်ငံလည်းလာသေးတယ်ကွာမင်းတို့ကမှတ်ပုံနေထဲမှာမင်းတို့နာမည်စင်တူရေးနေဆိုရင်ငါတို့ကလှုပ်ရှုပ်တယ်မင်းတို့နာမည်ပြောင်းလိုက်ကွာလို့ပြောတဲ့အခါမှာသူကဘယ်လိုလုပ်ကြလဲဆိုတော့ဟုတ်ပြီအဲ့ခါကျတော့နာမည်ခုနလည်းတလုံးမထည့်တော့ဘယ်လိုလုပ်ကြလဲဆိုတော့ English နာမည်တွေမှာသူကစာနေဆိုတာရှိတယ်နော်စာနေဆိုတာမိဘမျိုးနာမည်ပေါ့နော် John Smith ဆိုရင် Smith မျိုးနော်အဲ့လိုမျိုးရှိတယ်အဲ့လိုပဲသူတို့ကသူတို့ရဲ့အမေနာမည်ကိုသူတို့ရဲ့မျိုးနာမည်တွေကိုထည့်ပြီးတော့မှသူနာမည်တွေပြောင်းလိုက်ကြတယ်ဒါပေမဲ့သားအကြီးတွေကတော့သူတို့ရဲ့နာမည်တွေမှာသူတို့ကအမေနာမည်ကိုသူတို့နာမည်နောက်မှာထားပေးသားကြီးတွေကသူတို့ရဲ့နာမည်သူတို့အမေရဲ့နာမည်ကိုသူတို့နာမည်နောက်မှာထားပေးတယ်။ကျန်တဲ့သား၃ယောက်ကသူတို့အမေနာမည်ကိုအရှိမထားပေးတယ်။အဲ့တော့ဘယ်လိုပေးလိုက်လဲဆိုတော့ဒေါ် present သားလေးယောက်ကမောင် simple present continuous present perfect present perfect continuous Perfect. Perfect. Continuous. နားလည်လားရလားအဲ့တော့ dot pass ကဘယ်လိုပဲဆိုတော့ simple သားလေးယောက်က simple past Past. continuous Past. Continuous. past Past. Perfect. perfect continuous Past. Perfect. Continuous. ရပြီနော်အဲ့ future ရဲ့သားလေးကဘယ်လိုလဲ simple future Simple future. future Future. Continuous. Continuous. future perfect Future. Perfect. continuous Future. Perfect. Continuous. အားလုံးမသားပြန်ဖြစ်သွားလေတာ12ရဟုတ်လားဖြစ်သွားပြီနာမည်12မျိုးဖြစ်သွားပြီ Tanaya. အဲ့တော့ဒီမှာဆိုရင် simple past continuous past perfect continuous simple present continuous present perfect continuous simple future continuous future perfect continuous လို့ဖြစ်သွားတယ်ဟုတ်ပြီနော်သူတို့ရဲ့နာမည်တွေကိုမြန်မာနာမည်နဲ့တွဲတည်ရမယ် simple present ကမြန်မာလိုဘယ်လိုခေါ်လဲ simple present မြန်မာလို simple present ကိုမြန်မာလိုဘယ်လိုခေါ်လဲ you ဟုတ်လား simple present ကမြန်မာလို You. Episode. you လို့ခေါ်ရနော် you မြန်မာလိုကသူ့မောင် you လို့ခေါ်တာပေါ့နော် present continuous ဆိုရင် Needy. ဟုတ်တယ် present perfect BB. ပြီးပြီဟုတ်ပြီ present perfect continuous ဆိုရင် Below Navy. ဟုတ်ပြီ simple past ကကြတော့ကော Caddy. past continuous Caddy. past perfect
ပြီးခဲ့ပြီ past perfect continuous ဆိုရင် ပြီးလို့နေခဲ့ ဟုတ်ပြီ simple future လိုက်ညီလိုက်ညီ okay future continuous နေလိုက်ညီ future perfect ပြီးလိုက်ညီ ဟုတ်ပြီ future perfect continuous ဆိုရင်ရော ပြီးလို့နေလိုက်ညီ ဟုတ်ပြီအဲ့တော့သမီးနဲ့စာအုပ်ထဲမှာအဲ့တော့ဆရာကိုဘာစာရေးပေးမလဲဆိုတော့သူတို့ရဲ့ English နာမည်နဲ့မြန်မာနာမည်နဲ့တွဲပြီးတော့ဆရာကိုစာအုပ်ထဲမှာနာမည်12မျိုးကို English နာမည်12မျိုးမြန်မာနာမည်12မျိုးနဲ့တစ်ခါရေးကပ်ပြီးတော့တွဲရေးပေးပါရလားဆရာမချိုက်ရလား okay နေရေးပြီနော် ပြီးပြီဆရာ okay ရပြီလား okay ဟုတ် အဲ့ကြာဆက်သွားမယ်နော်အဲ့တော့ဆရာတို့ဒါဆိုရင်ဘက်မှာဒီ10စနစ်မျိုးရဲ့နာမည်စနစ်မျိုး English နာမည်ကောမြန်မာနာမည်ရောသိတာပြီထင်တယ်နော်အဲ့တော့ဒီ10စနစ်မျိုးပါဆရာတို့ကအရေးကြီးတာပါလဲဆိုတော့သူတို့ရဲ့ verb form တွေကအရေးကြီးတယ်သူတို့ရဲ့ form တွေပေါ့ verb တွေကအရေးကြီးတယ်
အဲ့တော့ဘယ်လိုပုံစံရှိသလဲဒီပြနော်အဲ့တော့ simple present form ကကြတော့ simple present form က but 1ကိုသုံးတာဖြစ်ပါတယ်ဗာလေ but 1 but 1ဆိုရင်ကျတော့ကခဏနော် okay ဘဝသွားဖြစ်ပါတယ်ဘဝဆိုတော့ do task ကိုခေါ်တာဖြစ်ပါတယ်ဘဝဆိုကြအရှိမဒီဘဝဆိုမှမတင်တော့တင်ပြီးပါရင်နော်ဘဝဆိုရင် do task ကိုတောင်းတာဖြစ်ပါတယ်အဲ့တော့မှတ်ထားမှာပါလဲဆိုတော့ကျွန်တော်တို့က present ဆိုရင်ဘဝလို့မှတ်ထား present ကပါလဲဘဝ ဟုတ်ပါ အဲ့တော့ present continuous ဆိုရင်သူရဲ့ form က amiss က perfect ing present continuous form က amiss က perfect ing အဲ့တော့ဘာကြောင့်မို့အဲ့လိုဖြစ်လဲဆရာပြောမယ်နော်ဒီမှာကြည့်မယ် amiss ကဆရာတို့က amiss က verb to be အုပ်စုထဲမှာ amiss က but 1လို့ခေါ်တယ်ဘဝဆိုတော့သူ့ဘယ်လိုခေါ်လဲခုနကဆရာပြောဘဝဘယ်လိုခေါ်လဲ present ဘယ်လိုခေါ်လဲ present အဲ့တော့ amiss က present perfect ing ကကြတော့ continuous perfect ing က continuous အဲ့တော့နာမည်နဲ့ဘတ်ဖောင်နဲ့နာမည်နဲ့ဘတ်ဖောင်နဲ့တခါတန်းကြိုက်တယ်နော်ဘဝမလို့ present ဘတ်ဖောင်ရဲ့ continuous မလို့ present continuous တို့ခေါ် continuous နားလည်လားရလား has ကဘဝမလို့ has က has အုပ်စုထဲမှာ has ကဘဝလို့သူကို present လို့ခေါ်တယ် present ဘတ်တရီကကြတော့ perfect မလို့ perfect present present perfect ဟုတ်နော်ဒီမှာ has ကဘဝမလို့ present b and b ကကြတော့ဘတ်တရီဆိုတော့ present perfect အဲ့တော့ has ကဘဝမလို့ present b ကကြတော့ဘတ်တရီဆိုတော့ perfect ဘတ်ဖိုင် g ကကြတော့ perfect continuous နော် perfect present မှာ continuous သိရမှာနော်ဒါနဲ့ဒါသိထားမှာနောက်ကကျတော့အတိတ်ဆိုကြပါလဲဆိုတော့ but do အတိတ်ကိုဘယ်လိုခေါ်လဲ but do နော် but do ဆိုတော့ do တဲ့ရဲ့ but do ဖြစ်တဲ့ tick ကိုသုံးတာဖြစ်ပါတယ် tick ကိုသုံးဟုတ်နော်အဲ့မှာ amiss ရဲ့ but do ဖြစ်တဲ့ was where but do ဆိုတော့ amiss ကို but do အောင်လို့ was where ဖြစ်သွားတယ် was where ပဖိုင် ing was where ကကြတော့ but do မို့လို့သူဘယ်လိုခေါ်လဲ past ကိုခေါ်တယ်နော် but do ကြဘယ်လိုခေါ်တော့ past ကိုခေါ်တယ်အဲ့တော့ past ပဖိုင် ing က continuous ဆိုတော့ past continuous ဟုတ်လား past continuous ဟုတ်နော် has ရဲ့ဘဒူက hd have မလို့ had ကဘဒူ battery က perfect အဲ့တော့ but has perfect လို့ခေါ်တယ်ရလားဒီမှာဆိုရင် past ဒီမှာ has ရဲ့ paper file ဒီမှာ has ရဲ့ဘဒူကပါ hd have မလို့ဒါကဘဒူဘဒူဆိုသူ့ကို past လို့ခေါ်တယ် being က battery perfect ပဖိုင်ကြီးက continuous past perfect continuous လို့ခေါ်တယ်ရလားနားလည်လားအဆင်ပြေလားโอเคနားပြီနော်โอเคနောက်တစ်ခုကကြတော့ဗာလဲဆိုတော့ဒီမှာဆိုရင် future ဆိုရင်ကျတော့ဗာလဲဆို where black ပဲစီဆိုတော့ future လို့ခေါ်တယ်နော် where black ပဲစီဆိုတော့ future လို့ခေါ်တယ် where black ပဲစီကို future လို့ခေါ်တယ်အဲ့တော့ဒီမှာ amiss r ရဲ့ပဲစီကဗာလဲဆိုတော့ amiss r ရဲ့ပဲစီက beb ပဲစီဝင်စားပြီးတော့ဗာလဲ beb အဲ့တော့ဆိုတော့ beb ကိုတောင်းတဲ့အခါမှာ where b ဆိုတာဗာလဲဆိုတော့ future ပုံစံ bb where b ဆိုတော့ where black ပဲစီပုံစံနော်အဲ့တော့ future ပဖိုင်ကြီးက continuous future continuous ရလား future ကနေနေဒီမှာဆိုရင် continuous က h shape we have အဲ့ဒါဆိုရင် h shape အဲ့တော့ဘယ်လိုဖြစ်သွားလဲ we have ကကြတော့ future ပုံနဲ့ battery ကကြတော့ perfect future perfect လို့ခေါ်တယ်ရလားနောက်ဒီမှာဆိုရင် perfect we have ကကြတော့ future what battery ပုံစံ future ဘင်းကကြတော့ battery ဆိုတော့ perfect future continuous future perfect perfect ရ perfect continuous ရနားလည်လားအဆင်ပြေလားရလားနားလည်လား yes โอเคပြီနော်အဲ့ဒါဆိုရင်ဒါဘတ်ဖောင်18မျိုးရဲ့ဆိုတော့ဘာလို့လဲဒါ10မျိုးရဲ့ဒါဘတ်ဖောင်နေပေါ့နော်အဲ့လိုမျိုးရှိတယ်ရလားအဲ့တော့သမီးအနေနဲ့ခုနကမြန်မာလိုနဲ့ English လိုနာမည်တွဲရေးထားတဲ့ဘီနာမှာဒီ10မျိုးဘတ်ဖောင်လေးကိုတစ်ခါလိုက်ပြီးရေးထားလိုက်အဲ့ဒါဆိုရင်ပို့ပြီးမှတ်မိအောင်တစ်ခါလေးကြည့်ရင်လွယ်သွားလိမ့် English နာမည်နဲ့မြန်မာနာမည်တွဲရေးထားတဲ့ဘီနာမှာဒီ10မျိုးသူရဲ့သက်ဆိုင်ရာနာမည်လေးထည့်ရေးပြီနော်
ပြီးပြီဆရာ ဒါပြီနော်အဲ့တော့အပေးရဆရာဆက်သွားမယ် okay ဒါလေးသိပြီ sorry ခဏနော် okay ကဲတော့ဒါလေးဆရာသိထားဖို့လိုတယ်အဲ့တော့ဒီမှာဆိုရင်နည်းလေးတော့ဒါလေးကိုလည်းထည့်ပြရှင်းပြပေးမယ်နော်ဒီမှာဆိုရင် simple present ကကြတော့ပုံမှန်လုပ်တဲ့အလုပ်တွေပဲခါသုံးနေနော်သူဒီ verb form သုံးလို့ရတယ်နော် present continuous ကအခုလက်ရှိမှာလုပ်နေဟာသုံးတာ ms verb form ကိုသုံးပါတယ်အခုလက်ရှိလုပ်နေသုံးပါတယ် present perfect ကကြတော့လုပ်လို့ပြီးသွားတဲ့ဟာမျိုးအခုလုပ်ပြီးသွားတဲ့ဟာမျိုးဆိုရင်သုံးတယ် has plus plus ကိုသုံးပါတယ် present continuous ဆိုရင်တော့သူကအခုလုပ်လို့ပြီးသွားပြီဒါပေမဲ့ဆက်လုပ်နေတယ်ဆိုရင်သုံးပါတယ် has plus being verb form ကိုသုံးပြတာဖြစ်ပါတယ်ဟုတ်ပြီနော်simple past ကကြတော့အတိတ်မှာလုပ်ခဲ့တဲ့ဟာပဲခါသုံးတယ် but ကိုသုံးတယ်တက်ကိုသုံးပါတယ်past continuous ကအတိတ်မှာလုပ်နေခဲ့တဲ့အရာပဲခါသုံးတယ် was will plus verb form ကိုသုံးပြတာဖြစ်ပါတယ်အတိတ်မှာလုပ်ပြီးခဲ့တဲ့အရာပဲခါမှာ past perfect လို့ခေါ်ရဲ has plus plus 3ပေါ့နော် has plus 3ကိုသုံးတာဖြစ်ပါတယ်နော်အဲ့တော့past continuous ဆိုရင်တော့အတိတ်မှာလုပ်ပြီးခဲ့တဲ့အရာတခုအခုဆက်လုပ်နေတော့မယ်ဆိုရင်တော့ have been perfect ing ကိုသုံးတာဖြစ်ပါတယ်ညလားနောက်ကျတော့အနာဂတ်နဲ့ပတ်သက်တယ်ဆိုရင် future ပေါ့နော်အနာဂတ်မှာလုပ်မယ့်အရာဆိုရင် will plus plus 0ကိုသုံးရတယ်အနာဂတ်မှာလုပ်နေမယ့်ဟာမျိုးဆိုရင်တော့ will be perfect ing ကိုသုံးရပါတယ်အနာဂတ်မှာလုပ်ပြီးသွားမယ့်အရာဆိုရင် will have plus plus 3ကိုသုံးပါတယ်အနာဂတ်မှာလုပ်ပြီးသွားတယ်ဒါပေမဲ့ဆက်လုပ်နေမှာပဲဆိုရင် will have been perfect ing ကိုသုံးပြောလို့ရတယ်เนาะဒါက tense စနစ်မျိုးရဲ့ perform စနစ်မျိုးဖြစ်ပါတယ်ဒါကိုသိချာသိထားရအောင်เนาะဒါလည်းထင်ပါတယ် okay အဲ့တော့ကျွန်တော်တို့ကဒီမှာလीနောက်ဆုံးတစ်ခုအနေနဲ့ perfect present perfect continuous ပေါ့နော်အဲ့ perfect continuous ကဘယ်လိုပြောလို့ has been perfect ing ဖြစ်လာလဲဆိုတာကိုအလုပ်ချက်စရာမလိုဘာကြောင့်ဖြစ်လာလဲဆိုတာတစ်ချက်တော့ပြပြနိုင်ကြည့်မယ်နော်ဒီမှာ present perfect ဆိုရင်သူ့ရဲ့ perform ကဒီမှာဒီနှစ်ခုအရင်ဆုံးကြည့်မယ် present perfect ရဲ့ perform က has a black battery ဟုတ်တယ်နော် present continuous ရဲ့ form ကကြတော့ ms perfect ing ဟုတ်လားအဲ့ဒီနှစ်ခုကိုပေါင်းထားတာပေါ့နော်သူကအားလုံးကိုခြုံပြီးကြည့်မယ်ဆိုရင်တကယ်ထွက်လာမှာက has a black battery black ms perfect ing ဆိုပြီးထွက်လာမှာဒါပေမဲ့အဲ့ဒါကိုဆရာကဘာလဲဆိုတင်ချပုံစံချိန်လိုက်တယ် ms battery ကဘာလဲဆိုတော့ BEB လို့ခေါ်တယ်အဲ့ဒါကိုဆရာတို့က battery ကတဲ့ခါမှာ B ရန် bin ဖြစ်သွားတယ်အဲ့ခါဘယ်ဖြစ်သွားလဲဆိုတော့ has a black bin perfect ing ဆိုပြီးဖြစ်သွားတယ်ညာလား has a black bin perfect ing ဆိုပြီးဆရာတို့ကသုံးပြောလို့ရဖြစ်ပါတယ်နော်အဲ့ဒါဆိုရင်ဒါအလုပ်ကျစရာမလိုဘူးလို့ပြောချင်တာเนาะအလုပ်ကျစရာမလိုဘူးဒီဟာကိုသိချာမှတ်ထားလိုက်ရပါတယ်เนาะအပေါ်ကဆရာတို့ဒီ present လေးရဲ့ဟာကိုပဲသိထားရပါတယ်เนาะဒီ present ရဲ့ဟာကိုသိထားရင်ရပါတယ် present ဆိုရင်အကုန်လုံးကပုံဝန်းတွေထိပ်မှာပုံဝန်းတွေပဲဖြစ်နေရမယ်နောက်ဒီမှာဆိုဒါလည်းပုံဝန်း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 ပတ်ဆိုရင်အဲ့ဒီပုံဝန်းတွေကိုပြောင်းလိုက်တော့ but do တွေဖြစ်တာ but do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  တွေစပါเนาะfuture ဆိုရင်တော့သူက will plus 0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 နဲ့တွားတာမျိုးဖြစ်တယ်အဲ့တော့ဒါပြောမယ်ဆိုရင်တော့ present တရား form ၄မျိုးလောက်တရားသိရင်အောက်ကဟာတွေကအဲ့လေးကိုစဉ်းစားပြီးတော့မှပြင်ပြီးတော့ခွဲထုတ်ပြီးစဉ်းစားရပါရလားနော်အဲ့တော့ဆရာတို့ကတစ်ခုချင်းစီဆိုတာဘာလို့ရလဲဆိုတော့ tense နဲ့မျိုးဆိုတော့ example နဲ့ပြောလို့ရတယ်ဒီမှာဆိုရင်ဆရာတို့လေ sound လေးတစ်ချောင်းပြောမယ်ဆိုရင်အဲ့ sound လေးတစ်ချောင်းကိုပုံစံဆက်နေမျိုးနဲ့ပြောလို့ရတယ်ဘယ်ပြောလဲဆိုတော့မမောင် plays game မမောင် game ကစားတယ်ဒီမှာဆိုရင်သုံးတဲ့ plays ကခုနကဆရာနာမည်နဲ့တင်ပြီးဆိုဒီကဘာနာမည်လဲပြောပါဦးဒီကဘာနာမည်လဲpresent simple simple present simple present ဟုတ်သူတားရသူမိနေမှာနောက်မှထားမယ် simple present လို့ခေါ်ရပြီနော်ဒါအခုလေဒါ simple present တဲ့ဒါဆိုရင်မမောင်ပုံမှန်ကစားတာဆိုရင်သုံးတာပေါ့နော်မမောင် is playing game ဆိုရင်မမောင် game ကစားနေတယ်ဒါဆိုရင်ဒါဘာသုံးလဲ present continuous နော် present continuous ဆိုသုံးပါတယ် okay ဟုတ်ပြီနောက်တစ်ခုကကြတော့ဒီမှာဆိုရင်မမောင် has played game ဆိုရင် present perfect နော်မောင် game စားလို့ပြီးသွားပြီဆိုရင်သုံးပါတယ်နော် perfect has been playing game ဆိုရင်ရောpresent perfect continuous ဟုတ်နော်ဒါလေးကြည့်ရတန်းသေးတာ has ကပုံဝင်မလို့ present being က pathway ဆိုတော့ perfect playing က perfect ကို continue present က continuous တို့ပြောလို့ရတယ်နော် okay ဒါဆိုရင်ဂိမ်းစားပြီးတော့ဆက်ကစားနေဆိုသုံးလို့ရတယ်ဟုတ်နော်ဒါကဆိုတော့ present ကဒီမျိုးပြောတာဖြစ်ပါတယ် past ဆိုရင်တော့မမောင် play game မမောင်ဂိမ်းစားခဲ့တယ်ဒါအတိတ်မှာဂိမ်းစားခဲ့သုံးတာသူရဲ့ form ကကြတော့ဘာတူဆိုတော့simple simple past ဟုတ်ပြီဒါဆိုရင်ရောမမောင် was playing game ဆိုရင် past continuous ဟုတ်တယ်မမောင် had play game ဆိုရင်ရောpast perfect အမှန်ဆိုရင်မမောင်ဂိမ်းစားလို့ပြီးသွားခဲ့ပြီเนาะပြီးခဲ့ပြီပေါ့เนาะဒါမျိုးတော့သုံးပါတယ်เนาะအဲ့တော့မမောင် had been playing game ဆိုရင်ရောpast perfect continuous ဟုတ်တယ်မမောင်ဂိမ်းစားပြီးသွားခဲ့ပြီဒါပေမဲ့ဆက်ကစားနေလို့ပဲဆိုရင်သုံးတာเนาะ okay နောက်ခုကျတော့ဆက်သွားမယ်နောက်ခုကကြတော့ဒါက past နဲ့ပြောတာဖြစ်ပါ
ဒီမှာ will plus ပဲဆိုလို့ပုံတယ်မမ will play game ဆိုရင် simple future ဟုတ်ပြီမမ will be playing game ဆိုရင်ရော future continuous ဟုတ်ပြီမမ will have play game ဆိုရင် future future perfect ဟုတ်ပြီမမ will have been playing game ဆိုရင်ရော future perfect continuous ဟုတ်တယ်နော်ဒါဆိုရင်မမကိုကစားမယ်ခင်မောင်ကစားနေလိမ့်မယ်မမကိုကစားလို့ပြီးသွားလိမ့်မယ်မမကစားပြီးတော့ဆက်ကစားနေလိမ့်မယ်လို့ပြန်ပြောတယ်ဟုတ်နော်အဲ့တော့မမကစားတဲ့ဆောင်းလေးတစ်ချောင်းကိုပဲဆရာတို့ကအချိန်ကြီး12မျိုးပေါ့နော်12မျိုးနဲ့ပြောလို့ရတယ်ဟုတ်နော်ဒါပေမဲ့အဲ့12မျိုးပဲပြောလို့ရလားဆိုတော့အဲ့လိုမဟုတ်ဘူးတဲ့မမကစားနေတဲ့ဆောင်းချောင်းလေးတစ်ချောင်းကို48မျိုးပြောလို့ရတယ်ဘာကြောင့်လဲဆိုတော့တစ်မျိုးချင်းကိုဆရာတို့ကထပ်ပြီးတော့ရိုးရဲ့အငင်းရဲ့လာမေကွန်လဲမေကွန်ထပ်ခွဲလို့ရတယ်ဟုတ်နော်အဲ့စနစ်လေး48ပေါ့အားလုံးပေါင်းအဲ့တော့ကျွန်တော်တို့စကားလေးတွေပြောတဲ့ဆောင်းလေးတစ်ချောင်းကိုကျွန်တော်ကဘယ်လောက်ပြောလို့ရလဲဆိုတော့48မျိုးအောင်ပြောလို့ရတွေ့လားအဲ့ဒါကအနှစ်ချုပ်ပဲအဲ့ဒါကိုခြုံပြီးတော့ပြောနိုင်ရင် English ကိုကောင်းကောင်းမွန်ပြောတတ်တယ်စာကြောင်းတွေ English ကိုစာကြောင်းရေးရင် writing တွေပါရေးရင်လည်းကောင်းကောင်းမွန်ရေးတတ်တယ်ဒါပဲညာလား Okay အဲ့တော့အောက်မှာဒီဟာရဲ့ဟာလေးကိုတစ်ချက်လောက်ပြောပြမယ်နော်ဒီမှာ Okay အဲ့တော့ဆရာဇုံးလေးပြန်ခေါ်လိုက်မယ်နော်ပြန်ဝင်လိုက်ခဲ့ပြီနော် Okay ပါပြန်ဝင်နော် Okay စတာမယ်Okay ဒီမှာအဲ့တော့ဒီမှာဆိုရင်ဆရာတို့ကတစ်ခုချင်းစီဆရာတို့ကရိုးရိုးအမြင်လာပြီးကိုလည်းလို့ရတယ်နော်အဲ့တော့ဒီမှာဆို present simple ဆိုရင်ဆရာတို့ဘာရှိလဲဆိုတော့သူပုံစံမျိုးဆိုရင်ဆရာတို့ဒီမှာ mama plays game every day မမနေရာကစားတယ်မမ game ကစားဆိုရင် game ကစားဆိုရင်မမတရားရဲဆိုတော့ဆရာက do not dash ကိုစဉ်းစားရနော်အဲ့တော့တရားရဲဆိုတော့ dash ကိုခေါ်တယ် mama doesn't play game every day နော်အဲ့ dash ကိုရှိပလိုက်တယ် does mama play game every day အဲ့ဘာရှိမှာ when does mama play အဲ့ဒါဖြစ်တာဟုတ်လားရလား Okay နောက်တစ်ခါကျတော့ဒါကတော့လေ့ကျင့်ရမှာနော်လေ့ကျင့်ရလေးရှေ့ဒီလေ့ကျင့်ရတော့သမီးဟိုဆရာပြီးပြီပေါ့နောက်ပြီးရင်သမီးဖြည့်ကြည့်ပေါ့နော်ဒါလေးလေ့ကျင့်ရရင်နောက်ပြန်ပြေးရလိုက်မယ်နော် Okay နောက်တစ်ခါကျတော့ဒီမှာဆိုရင် present continuous ဆိုရင်ဘာလဲဆိုတော့အမေစာပဖိုင်ကြည့်တော့ Mama is playing game now မဟုတ်ဘူးဆိုရင် Mama is not playing game now နော်လာမယ်ဆိုရင် is ကိုရှိဖို့ is mama playing game play game now when is mom playing game လို့ပြောလို့ရတယ်ဟုတ်နော်ဒါဆိုရင်ဒါ present continuous ကိုလည်းရိုးရဲ့အငင်းရဲ့လာမေးခွန်းရဲ့လင်းမေးခွန်းလိမ့်မယ်လို့ရတယ်ဟုတ်နော်အဲ့လိုပဲ present perfect ဆိုရင်ဘယ်ဖြစ်သွားမလဲဆိုတော့ present perfect ကိုသုံးမယ်ဆိုရင် present perfect ဆိုရင် has a plus but လို့သုံးတယ် mama has play game mama has play game ဟဲ့နော် mama has play game ဒါပြီးပြီအဲ့တော့ mama ပြင်စားလို့ပြီးသေးလို့ဆိုရင် mama hasn't play game no hasn't play game play game ပြီးတော့ has ကိုရှိဖို့ has mama play game has mama ပြန်ပြီးတော့ when has sorry when does တပြန်ဝင် when has mama play game ဖြစ်တာမယ်နော် when does mama play game ဖြစ်တာရလားနားလည်လား play game ဟုတ် when has mama play game ဖြစ်တာညနော်ဒါဆိုရင်ဒါက present perfect ကိုဆရာကရိုးအငင်းလာမေးခွန်းလဲမေးခွန်းလို့ရတယ်နော်ဒါလေးမှတ်ထား Okay နောက်တစ်ခုကကျတော့ present perfect continuous ဆိုရင်တော့ has a blood been ပဖိုင်ကြည့်နော်အဲဆိုရင် mama has been playing game mama ကစားနေပြီးတော့ဆက်ကစားနေရပေါ့နော် mama ကစားပဲဆက်ကစားတယ် mama hasn't playing game every day အဲဆိုရင်ပေါ့ has mama been playing game when has mama been playing game လို့ပြောရအောင်နော်ဒါမျိုးရှိရလားအဲ့တော့ဒါနားလည်ပြီနော် when has mama been playing game ဟုတ်ပြီနော်ဒါကဒါပါဒါ present perfect continuous ကိုပြပါတယ်အဲ့တော့ဒါကဘာလဲ simple past ကိုဆက်စင် simple past ဆိုရင်တော့ but do ကိုခေါ်တာနော် simple past ကဘာလဲ but do ဆိုရင်ဆရာတို့ကဒီမှာ but do မမောင် play game မမောင်ကစားခဲ့တယ်နော်မမောင်ကစားခဲ့လို့ဆိုရင် but do ဆို did ကိုခေါ်တယ်မမောင် didn't play game mama didn't play game မမောင်ကစားခဲ့တဲ့ did ကိုရှိဖို့ did မမောင် play game ဘယ်ချိန်မှာကစားရ did mama play game မမောင် play game ကိုခေါ်တယ် when did mama play game ဒါဆိုရင်တော့ဗာလဲဆိုတော့ဒါ mama simple past ကိုပြဖြစ်ပါတယ်เนาะ simple past ကိုပြဖြစ်ပါတယ်ဒါကတော့ဆရာရှိမှာဘာမှစက္ကွန်မျိုးတည်ယူလိုက်ဆိုရင်ဒါကြီးကတော့ဒါသိမယ်เนาะဒါရိုးရိုးအမြင်လားမိကွန်လဲမိကွန်လောက်တာသိမယ်เนาะ Okay နောက်ခုကကြတော့ကျွန်တော်ကပါရှိသေးလဲဆိုရင်ဒီမှာ Okay ဆိုတော့ past continuous ဆိုရင်ဒီမှာ Mama was playing game မဟုတ်ဆိုရင် Mama wasn't playing game mama wasn't mama playing game when was mama playing game was mama play game
ရလားနားလည်လား When was Mama play game? အဲ့လိုဖြစ်တာပဲနော်โอเคနောက်တစ်ခုကကြတော့အဲ first ပါ first ဆိုရင်ရဘယ်လိုသုံးလဲဆိုတော့ first perfect first perfect ဆိုရင် Mama had play game ဒီမှာ had ဘာတူတော့နော် Mama had play game Mama had Had play game. နောက် had play game Had play game ဟာနော် had play game အခုရှိဖို့မယ် had Mama play game one had Mama play game. နော် Had Mama play game. ပြရလားဒီနောက်တစ်ခုကကြတော့ဆရာတို့က first perfect continuous ဆိုရင်ဘယ်လိုသုံးလို့ရလဲ Past perfect continuous. အဲ့ဒါလည်းဆိုရင်တော့ဆရာတို့ကဒီမှာ Mama had been playing game Mama hadn't been playing Had been play game. Mama Had Mama been playing game play game. when had Mama Mama been playing game play game. နော်ဒါကဘာလဲဆိုတော့past perfect continuous ဆိုပြဖြစ်ပါတယ်နော် simple future ဆိုရင်ဒါဘာလဲဆိုတော့ will plus positive ကိုတောင်းမှာဖြစ်ပါတယ် will plus positive ကိုတောင်းမှာပေါ့နော် okay will plus positive ဆိုရင်တော့ will plus positive တောင်းမယ်ဆိုရင်ဒီမှာလေ့ကျင့်ငယ်ရတော့ဆိုတော့နောက်မှပြင်မယ်ပေါ့နော်အဲ့တော့ Mama will play game. ဟောဆို Mama won't play game ပေါ့နော် Will not အဲ့လိုပြောမယ်နော် won't လို့ပြောလို့ရတယ်နော် will not လို့ပြောလို့ Mama won't play game play game. okay will Mama Will Mama play game? okay when will Mama When will Mama play game? ဖြစ်တာဟုတ်ပြီနော်နောက်တစ်ခုကကြတော့future continuous Future continuous. ဆိုရင် Mama will be Mama will be play playing game. game Mama will not Mama won't be and Mama play won't be game. Mama won't be playing game Play game. where Mama Will Mama be play game? okay where Mama When where Mama be play playing game. game ဖြစ်တာမယ်နော်အဲ့တော့ future perfect ဆိုရင် where Future. ပြောရဆိုင်ပဲဖြစ်တာမယ် we have Play factory. three ပေါ့နော်အဲ့တော့ Mama we have Mama will have play game. Mama Mama won't have play game. ဟုတ်ပြီ Will Mama have play game? ဟုတ်ပြီ When will Mama have play game? ဟုတ်ပြီနောက်တစ်ခုတာမယ်နော်နောက်ကတော့တစ်ခုကတော့ future perfect ဘယ်လိုလဲဆိုရင်တော့ we have been perfect ing တော့နော် Mama we have been playing game. Mama won't have been playing game. Will Mama have been playing game? When will Mama have been playing game? okay Play game. ဟုတ်နော်အဲ့တော့ကျွန်တော်တို့ကစာကြောင်းလေးတစ်ကြောင်းကိုဘယ်လောက်ပြောလို့ရလဲဆိုတော့ပုံစံ12မျိုးနဲ့ပြောလို့ရတယ်လို့အဲ့ဒီပုံစံ12မျိုးကိုထပ်ပြီးတော့တစ်ဆင့်ထပ်ခွင့်အားလုံးပေါင်း48မျိုးပြောလို့ရဟုတ်နော်စာကြောင်းလေးကြောင်းကိုပြောရအောင်လေးကြောင်း48မျိုးအဲ့48ကြောင်းကိုဆိုတော့ခြုံငုံပြီးတော့ပြောတတ်တယ်ဆိုရင် English to speaking ပဲပြောစာပဲရေးအဆင်ပြေတန်းစံပြောထားအောင်ဟုတ်နော်ကျောင်းလာတဲ့ခါမှာတန်းစံမျိုးပဲလူချင်းတွေကိုခွဲပြီးတော့တင်နေကြတာဒါပါပဲโอเคနော်အဆင်ပြေလိုက်ရလားနားလည်လား နားလည် okay ဒါလေးကဆရာတို့ကတန်းစံမျိုးကိုတင်ပေးတာဖြစ်ပါတယ်ပေါ့နော်ရလား Yeah. okay နား